ခုလေးရင် Samsung နဲ့မိတ်ဆက်ပြီးသွားတဲ့ Samsung S23, S23 Plus နဲ့ S23 Ultra ဟိုနည်းလက်ထဲမှာရောက်နေပြီဆိုတော့ phone model အစ်တတရောက်လာတဲ့အရန်ကိုစိတ်လှရှားရတယ်ဆိုတော့အခုဒီနှစ်ထွက်လာတဲ့ဒီ color လေးတွေကွာဒီပေါပွဲလေးဆိုလဲနွတ်နွတ်လေးအဖြူအောင်လေးဆိုလဲနွတ်နွတ်ရောင်လေးတအားကိုဆွဲဆောင်မှုရှိတယ်ဆွဲဆောင်မှုအရှိဆုံးကတော့200 megapixel ရောင်သုံးထားတဲ့ S22 Ultra ရဲ့ camera ပိုင်းပဲဖြစ်ပါတယ်ဒီနေ့မှာအဲ့ပိုင်းလေးဝင်နေ highlight လုပ်ပြီးကြောပြသွားမယ်စိတ်မစားလို့ရှိရင်အစားနဲ့ဆုံးကြည့်ပေးပါကဲ2023မှာအစ်စ်တွေမိတ်ဆက်လာတဲ့ Samsung ရဲ့ S23, S23 Plus ရဲ့ S23 Ultra ရဲ့ဆိုပြီးတော့ဖုန်းသုံးလုံးဟန်နီလက်ထက်မှာအစ်စ်ဆက်ဆက်ကြီးရောက်ရှိနေပြီ။ကဲသူ့ရဲ့ color လေးကလေနှစ်သက်ဆိုတဲ့အတိုင်းပဲသူ့ရဲ့ purple လေးကလေတက်တက်လွန်လွန်လေးဖျော့ဖျော့လေးမင်းကလေးရဲ့အတွက်ဆိုလို့ရှိရင်သူ့ရဲ့ design color အနေထားကွက်တီပဲ။ S23 Plus ကဆိုလို့ရှိရင်လေသူ့ရဲ့နှုတ်နှစ်ရောင်လေးကအရန်ဆွဲဆောင်မှုရှိတယ်။အစ်စ်ထွက်လာတဲ့ S23 series မှာ200 megapixel တောင်သုံးပေးထားတဲ့ Samsung S23 Ultra ရဲ့ camera ကဘယ်လောက်တောင်ဆွဲဆောင်မှုရှိနိုင်မလဲ။သူ promise ပေးတဲ့အတိုင်း performance ကောင်းနေမလားဆိုတော့ first impression မှာတို့ကြည့်ကြည့်လိုက်ရအောင် Hello, အားလုံးမင်္ဂလာပါ။ Honey Chat ဖြစ်ပါတယ်။ HoneyBee page ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ S23 seriesအစ်စ်ထွက်လာတာလေးတွေကအစားပြုတ်လို့ပဲစိတ်ဝင်စားဖို့တော်တော်လေးကိုကောင်းနေ။အဲ့တော့ S23 နဲ့ S23 Plus မှာတော့ဟန်နီတို့ဒီဇိုင်းပိုင်းတစ်လွင်မှုတွေကလွဲလို့ဟန်နီကင်မရာဘိုင်းမှာအများကြီးတော့ဟန်နီကိုဆွဲဆောင်မှုမရှိသေးဘူး။အာပြီးတော့ခါကြတော့ S23 ပေါ့နော် S series ကိုဝယ်မယ်ဆိုလို့ရှိရင်လည်းဒီနှစ်ခုကဟန်နီအတွက်ဆိုလို့ရှိရင်ဟိုတခြားရွေးချယ်စရာစမတ်ဖုန်းတွေတခြား brand တွေရွေးချယ်စရာစဉ်းစားလို့ရနေသေးတယ်။S23 Ultra လေးကတော့ဟန်နီဘော all in one အကောင်းဆုံးပထမဆုံးထွက်လာတဲ့ flagship ထဲမှာဆိုလို့ရှိရင်တော့အကောင်းဆုံးလို့ပြောလို့ရတယ်ပေါ့နော်လောလောဆယ်ဘာလို့လဲဆိုတော့သူ့မှာပါလာ S fan ပြီးတော့200 megapixel ထိပ်ပေးထားတာတွေရောပြီးတော့သူ့မှာပါလာတဲ့ဒီအာကင်မရာထဲမှာပါလာတဲ့ features တွေအပြင်ကင်မရာလုံဆောင်ချက်တွေက first impression မှာတော်တော်လေးကိုဟန်နီတို့ impressive ဖြစ်မိတယ်ဒီ S23 Ultra phone လေးဟန်နီလက်ထဲရောက်တာနဲ့အရင်ဆုံးစမ်းမိတာကသူ့ရဲ့ HoneyBee X1 ဖြစ်ပါတယ်ဆိုတော့200 megapixel round သုံးပေးထားတဲ့အပြောင်းလဲမှာဆိုလို့ရှိရင် HoneyBee X1 ကဒီဓာတ်ပုံ quality တွေမှာဆိုလို့ရှိရင် detail တွေပိုကောင်းသွားတယ် sharpness တွေပိုကောင်းသွားတဲ့အပြင် stabilization ကလည်းတော်တော်မှတော်တော်လေးကိုအရင်နှစ်ကတည်းညှိနှိုင်းလာတာကိုတွေ့ရတယ်ဆိုတော့ဟန်နီတို့ဒီ16လောက်ကနေတော်တော်လေးကိုဝေးတဲ့နေရာဟိုးအောက်ဆုံးထိဓာတ်ပုံကိုဆွဲပြီးတော့ရိုက်ကြည့်ရတဲ့အခါမှာဆိုလို့ရှိရင်ကားတွေဆိုလို့ရှိရင်လည်းကားနံပါတ်ကိုအစမြင်ရတယ်ဓာတ်ပုံရိုက်ပြီးဆိုလို့ရှိရင်လည်းသူက AI နဲ့တခါတည်း sharpness တွေဘာတွေအကုန်လုံးတင်ပြလိုက်တာလေးကလည်း impressive ဖြစ်ဖို့ကောင်းတယ်တကယ်တမ်းအသေးစိတ်အတိအကျပြောရမယ်ဆိုလို့ရှိရင်နည်းနည်းလေးတော့100HD zone ที่ချဲကြည့်လိုက်တဲ့အခါမှာဆိုရှင်လှုပ်တာလေးတွေဟန်နီကိုဟိုဘက်ဒီဘက်အရွှေ့အပြောင်းလေးတွေမှာနေရာအရွှေ့အပြောင်းလေးတွေမှာဆိုလို့ရှင်တော့ကတ်သွားတာမျိုးတွေရှိတယ်။ဒါပေမဲ့ဟန်နီတို့ tripod နဲ့ထောင်ပြီးတော့လက်ညင်ညင်ရိုက်ကြည့်တဲ့အခါမှာတော်တော်လေးကိုကောင်းတဲ့ result ကိုတွေ့ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ portrait mode ပါ။ portrait mode ကဟန်နီတို့ DSLR ကင်မရာတွေကိုမမီဘူးဆိုပေမဲ့လည်းတော်တော်လေးကို smartphone ကင်မရာတွေမှာကောင်းတဲ့ quality ကိုရတယ်။ဟုတ် edge detection လေးတွေကလည်းပြတ်သားမှုရှိရဲ့အသေးစိတ်ချိတ်ကြည့်တဲ့အခါမှာအရင်တော့ကပို့ပြီးတော့တည်တက်လာတာနေတွေ့ရတယ်။ 3x zone ဒီချိတ်ပြီးရိုက်ကြည့်တဲ့အခါမှာလည်း impressive drop ဖြစ်စရာကောင်းတယ်။ဟန်နီနောက်ထပ်သဘောကျမိတဲ့အချက်ကဘာလဲဆိုတော့သူ့ရဲ့ color accuracy ပေါ့နော်။color လေးတွေကမှန်ကန်မှုရှိတာတွေ့ရတယ်။နှစ်ထွေပို့ပြီးတော့စမ်းလာတာတွေ့ရတယ်။ရင်တော့ Samsung phone တွေအရဆိုလို့ situation တွေများများနေတတ်တာဒီမှာဆိုလို့ရှိရင်တော့အဲ့အပိုင်းကိုတော်တော်လေးပြင်ပေးနိုင်တာကိုတွေ့လာရတယ်။ camera feature တွေအနေနဲ့လည်းတော်တော်လေးစုံနေ product ပုံရိုက်လို့ရတယ် pro video ရိုက်လို့ရတယ် portrait video တွေရိုက်လို့ရမယ်ပြီးတော့ခါကျတော့ single take လိုမျိုး Samsung မှာပဲပါတဲ့ features လိုမျိုးတွေပါမယ် director view ဆိုပြီးတော့ပါလာမယ် super slow motion တွေအထိပါလာတယ်ပေါ့နော်ဒီဖုန်းကိုတုံးကြည့်ရင်းနဲ့ဟန်ဒီ highlight တစ်ခုပြောချင်တာကဒီဖုန်းက blogger တွေအတွက်ဖြစ်တယ်ဆိုတဲ့အကြောင်းပါ။ blogger တယောက်အနေနဲ့ဘယ်နေရာတော်တော် portable ဖြစ်တဲ့ smartphone camera တစ်လုံးကိုရကျင်နေဆိုလို့ရှိရင်တော့ဒီဖုန်းကရွေးချယ်စရာဖြစ်လိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ဟန်ဒီ video ရိုက်တဲ့အခါမှာဆိုလို့ရှိရင်လည်း 8K ကို 30 frame per second ညီသူက extend လုပ်လို့ရမယ်။ 4K ဆိုလို့ရှိရင်တော့ 60 frame per second ညီရမယ်။ stabilization ကတော်မှတော်တော်လေးကိုညှိနေ။super steady mode ရိုက်မယ်ဆိုလို့ရှိရင်လည်း 2K ကို 30 frame per second ထိတောင်ရိုက်လို့ရတာဖြစ်တယ်။အဲ့တော့တော်တော်လေးကိုအဆင်ပြေတယ် travel vlog တွေ vlogger တယောက်အနေနဲ့ကိုနေရာဒီနေရာသွားမြင်မြန်ဆန်းဆန်း vlog တွေရိုက်ပြီးတော့တင်ကျင်တဲ့အခါမျိုးမှာဆိုလို့ရှိရင်သူကတော်တော်အဆင်ပြေတယ်။ 9000 mAh battery ပါတာဖြစ်တဲ့အတွက်ကြောင့်မလို့ဒါက power efficiency ဘိုင်းမှာလည်းစိတ်ချရမယ်။သူကဟန်ဒီကို super steady mode မှာလည်း 2K ကို 60 frame per second ထိရိုက်လို့ရတာလည်း impressive ဖြစ်ဖို့ကောင်းတယ်။ vlogger တွေတော့ပုံပြီးကောင်းတာကအနောက်က background ကို blur level လေးလုပ်ပေးတာလေးကနောက်ပိုင်းမှာပုံပြီးတော့ကောင်းကောင်းမွန်မွန်ရှိလာတာတွေ့ရတယ်။
director view မှာဆိုလို့ရှိရင်လည်းအရှိတ်ကင်မရာအနောက်ကင်မရာကိုတုံးပြီးတော့လန်းစီကိုချိန်ပြီးတော့ပြောင်းလို့ရတာလေတော်တော်ကိုအဆင်ပြေတယ်ထင်ပါပါတယ်။ ဒီ Samsung S23 Ultra မှာစမတ်ဖုန်းတွေရဲ့မှာရွေးချယ်မှုအကောင်းဆုံးဖြစ်နေတဲ့တစ်ချက်ကသူ့မှာ S Pen ပါနေတာဖြစ်ပါတယ်။ဒီတစ်ခေါက် S23 Ultra မှာဆိုလို့ရှိရင်လေလေတန်စီကတော်တော်လေးနည်းသွားပြီးတော့ handwriting တွေမှာတကယ်ပဲစာရွက်ပုံမှာရေးချရသလိုခံစားချက်ကိုပေးစွမ်းနိုင်အောင်တွေ့ရတယ်။ဓာတ်ပုံတွေ view တွေရိုက်တဲ့အခါမှာဆိုလို့ရှိရင်သူက magic pen လိုမျိုးအလုပ်လုပ်တယ်။ဟန်ဒီကိုဒီခလုတ်လေးကိုနှိပ်လိုက်ပြီးဆိုတာနဲ့ဟန်ဒီကိုသွားပြီးတော့ဟန်ဒီကိုဓာတ်ပုံရိုက်လို့ရတာနှိပ်လို့ရတယ်။ဟန်ဒီတစ်ယောက်တည်းခီးသွားတဲ့အခါမှာဓာတ်ပုံ video တွေရိုက်တယ်ဆိုလို့ရှိရင်တော်တော်လေးကိုအသုံးဝင်တယ်။ပြီးတော့ဟန်ဒီပေါ်တာလိုမျိုးပေါ့နော်တခြားအသုံးဝင်တဲ့ feature တွေ လည်းအများကြီးရှိနေသေးတယ်။ဟန်ဒီက blog တွေ video တွေရိုက်ပြီးဆိုလို့ရှိရင်ရုပ်ထွက်ကိုပဲအသားပေးကြတယ်ဆိုတော့ audio quality ကလည်း 50% ကအရေးကြီးတယ်။ဒီ Samsung S23 Ultra မှာဆိုလို့ရှိရင် zoom in mic ပါလာတယ်။ zoom in mic ကြောင့်လူတစ်ယောက်တည်းကိုပဲလူတစ်ယောက်ပြောနေတဲ့စကားကိုပဲတိကျ focus လုပ်ပြီးတော့ audio record လုပ်ချင်တဲ့အခါမှာဆိုလို့ရှိရင်အဆင်ပြေတယ်။နောက်တစ်ခုက 360 audio recording ပါတာဖြစ်တဲ့အတွက်ကြောင့်လို့ surrounding ဟာတွေကိုပါအကုန်လုံးပါချင်တဲ့အခါမျိုးမှာဆိုလို့ရှိရင်လည်းဒါလေးကတော်တော်လေးအလုပ်ဖြစ်တယ်။ဆိုတော့ travel vlog ပဲဖြစ်ဖြစ် vlog ကိုတိတိကျကျကိုတယောက်တည်းကိုပဲ focus သွင်းချင်တာပဲဖြစ်ဖြစ်အဆင်ပြေတဲ့အထဲမှာပါတယ်။ S23 Ultra မှာ first impression ဟန်ဒီ overall ပြောရမယ်ဆိုလို့ရှိရင်တော့ design wise မှာဆိုလို့ရှိရင်အရှိတ်က model နဲ့ identity ထပ်တူညီရလို့တော့ပြောလို့ရတယ်။ဘာမှ true ပြောင်းလဲသွားတာမရှိဘူး။ အဓိကတော့ color ပေါ့နော်ဒီတစ်ခေါက်ထွက်လာတဲ့ဒီအစင်းရောင် color လေးကလည်းစိတ်ဝင်စားဖို့ကောင်းတဲ့ color တွေမှာပါတယ်။ငါတော့ mAh battery နဲ့ 50% အောင်မှာသူ power efficiency ဘိုင်းမှာတိုးတက်လာတာဖြစ်တဲ့အတွက်ကြောင့်မလို့သူပေးထားတဲ့ display နဲ့ဟန်ဒီ power user တွေအတွက်ဆိုလို့ရှိရင်ကွတ်တီပဲ။ 3D ထားမိတာက big quality ဘိုင်းမှာပို့ပြီးတော့ကြစ်လစ်လာတဲ့ hand grip ကန်ရတာပိုကောင်းလာပြီးတော့ဟန်ဒီ display ဘိုင်းမှာဆိုလို့ရှိရင်လည်း curve ပုံစံမျိုးမဟုတ်တော့ဘဲနဲ့နည်းနည်းလေး cut ပြန်နည်းနည်းလေးပဲပါတော့တဲ့ flat ပုံစံမျိုးဖြစ်သွားတယ်။ဆိုတော့ဒီ video ကြည့်တဲ့အခါမှာဆိုလို့ရှိရင် display experience မှာလည်းသူကလုံးဝ top notch လို့ပြောလို့ရမယ်။ camera ဘိုင်းကိုဟန်ဒီအကုန်လုံးနှိကုံချုပ်ပြောရမယ်ဆိုလို့ရှိရင် color science မှာလည်းဟန်ဒီသူ့ကိုစိတ်ချလို့ရတယ်။ stabilization တော်တော်လေးကိုကောင်းလာဖြစ်တဲ့အတွက်ကြောင့်မလို့ဟန်ဒီတို့ video ရိုက်မဲ့သူတွေအတွက်အရန်ကိုအဆင်ပြေလိမ့်မယ်။ နိကုံချုပ်အနေနဲ့ဟန်ဒီရဲ့အမြင်ပြောရမယ်ဆိုလို့ရှင်ဟန်ဒီကိုရိုင်းကလည်းဗလော့ဂါတယောက်ဖြစ်တယ်။ခီးသွားရတာလည်းဝါသနာပါတယ်။ဘယ်နေရာမျိုးမှဆိုဗီဒီယိုရိုက်ရတာကြိုက်တဲ့သူအနေနဲ့ဆိုလို့ရှင်တော့ S23 Ultra လေးကဒီဖလက်ရှစ်ဖုန်းဒီတဲမှာပေါ့နော်2013မှာဥထွက်အနေနဲ့ထွက်လာတဲ့ဒီဖုန်းလေးကရွေးချယ်စရာအကောင်းဆုံးနေရာတစ်ခုဖြစ်နေလိမ့်မယ်လို့ဟန်ဒီကပြောရတဲ့နိကုံချုပ်လိုက်ပါတယ်။ဆိုတော့ဒီဖုန်းမှာအားနည်းချက်လေးတွေလည်းရှိနေုံပဲဟန်ဒီဒီဖုန်းကိုတိတိကျကျသုံးပြီးတော့ full review ပြလာခဲ့ပါမယ်။အစနေ့ဆုံးနေ့ကြည့်ပေးရတဲ့ကျေးဇူးတင်ပါတယ်။ပြီးတော့အခုကြည့်နေတဲ့သူတွေအနေနဲ့ဒီ S23 Ultra ရဲ့ဘယ်အချက်လေးတွေကိုကြိုက်လဲဘယ် feature လေးတွေကိုကြိုက်လဲဆိုတာကိုဟန်ဒီ comment အောက်မှာဆွေးနွေးပြသွားပါအောင်နော်။ YouTube channel ကိုလည်း subscribe လုပ်ပေးသွားဖို့မေးပါနဲ့။အားလုံးပါ